ားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဒီဗီဒီယိုလေးမှာ ACCA ရဲ့ professional level ရောက်ရင်သင်ကြားရမယ့်ဘာသာရပ်တွေတစ်ခုဖြစ်တဲ့ advanced financial management ဘာသာရပ်မှာဘာတွေသင်ကြားလေ့လာမယ်ဆိုတာကိုပြောပြပေးတော့မှာဖြစ်ပါတယ်အဲ့တော့ advanced financial management မှာကိုက senior financial executive တယောက်အနေနဲ့သို့မဟုတ်senior financial advisor တယောက်အနေနဲ့ကိုယ့်ရဲ့ management ကိုဒါမှမဟုတ်ရင်ကိုယ့်ရဲ့ client ကိုဒီ complex ဖြစ်တဲ့ financial management issues တွေကိုဘယ်လို advice လုပ်ရမလဲဆိုတာတွေကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အဲ့တော့အဓိကအနေနဲ့လေ့လာရမယ့် area တွေကတော့ကျွန်တော်တို့၄ခုရှိပါတယ်အဲ့တော့ number 1က advanced investment appraisal number 2က mergers and acquisitions number 3က reorganizations and restructuring number 4ကကျွန်တော်တို့ treasury and advanced risk management ဆိုတဲ့ area လေးခုဖြစ်ပါတယ်အဲ့နံပါတ်1ဖြစ်တဲ့ advanced investment appraisal ခေါင်းစဉ်အောက်မှာဆိုရင်ကျွန်တော်တို့ဒီ investment opportunities တွေကို evaluate လုပ်တဲ့အခါမှာလိုအပ်တဲ့ဒီ complex techniques တွေကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်နောက်ပြီးအကြောင်းကြောင်းသားတွေအနေနဲ့ကဒီ investment တွေကို strategically assess လုပ်တဲ့နေရာမှာဒီ financial return တခုတည်းမဟုတ်ဘဲနဲ့တခြား broader business implications တွေကိုပါဘယ်လိုထည့်သွင်းစဉ်းစားရဲဆိုတာတွေလည်းသင်ကြားပေးတော့မှာဖြစ်ပါတယ်အဲ့တော့ဒုတိယ topic ဖြစ်တဲ့ဒီ mergers and acquisitions ခေါင်းစဉ်အောက်မှာဆိုလို့ရှိရင်ကျွန်တော်ဒီ companies တွေတခုနဲ့တခုဒီ mergers and acquisitions တွေလုပ်တဲ့အခါမှာဘယ်လို process တွေနဲ့လုပ်တယ်ပြီးရင်ဒီ target company ကို valuation လုပ်တဲ့အခါမှာဘယ်လို method တွေသုံးပြီးတော့ valuation လုပ်တယ်ဆိုတာကြီးလည်းကျွန်တော်တို့အသေးစိတ်လေ့လာသင်ကြားမှာဖြစ်ပါတယ်အတတိယ topic ဖြစ်တဲ့ reorganization and reconstructing ခေါင်းစဉ်အောက်မှာဆိုရင်ကျွန်တော်တို့ဒီ company တွေ distress ဖြစ်တဲ့အခါမျိုးမှာလုပ်ရလုပ်တာရှိတဲ့ financial restructuring တို့ corporate restructuring တို့စရှိတာတွေကိုလည်းကျွန်တော်တို့လေ့လာမှာဖြစ်တယ်အဲ့တော့နောက်ဆုံးခေါင်းစဉ်ဖြစ်တဲ့treasury and advanced risk management ကောင်းစဉ်အောင်မှာဆိုရင်ကျွန်တော်တို့ဒီ corporate treasury functions တွေအနေနဲ့သူတို့ကြုံတွေ့နေရတဲ့ currency risks တွေဒီ interest rate risk တွေကို derivative တို့ other financial instruments တွေသုံးပြီးတော့ဘယ်လို hedge လုပ်ပြီးတော့ risk ကို short ချရဲဆိုတာတွေကိုလည်းအသေးစိတ်လေ့လာသင်ကြားမှာဖြစ်ပါတယ် NLA ညပညာရလင်းပွေရNLA, just in regular